iNfinix Hot 40i ပါ Run 8256GB version ကို3,900,000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ပါဝင်တဲ့ specification တွေကိုအကျဉ်းအဖြစ်တော့ဒီမှာရေးပေးထားတယ်ပေါ့နော်Hot 30i တဲ့ Hot 40i မှာအဓိကပြောင်းလဲသွားတာဘာရှိတော့ဆိုတော့50 megapixel dual camera ပေါ့နော်50 megapixel ဖြစ်သွားတာရဲ့32 megapixel selfie camera ပါဝင်လာတယ်ရတော့ဒါပြောင်းလဲသွားရပါပေါ့နောက်တစ်ခုကကျွန်တော်90 Hz refresh rate ရမယ်81 fast charging side of fingerprint ကတော့အရင် Hot 30i နဲ့အတူတူပါပဲအဓိက camera တိုးတက်လာရလို့တော့ပြောတယ်ပါဝင်တဲ့ SoC အနေနဲ့ကလည်း T606 ကတော့ Hot 30i နဲ့ Hot 40i ကအတူတူပါပဲ 0.9 လောက်အထူရှိတဲ့ဒါ silicon အပျော်လေးပါပါမယ် Type C ဂျို81 charging ကောင်းလေးပါပါမယ်iNfinix Hot 40i လေးရဲ့ big quality design ဒါနာပါဇက်နဲ့ကြည့်လိုက်တဲ့ဟိဆိုရင်တော့တော်တော်စင်တယ်လို့ထင်ရတယ်ပေါ့ဘာလို့လဲဆိုတော့သူကflat frame flat cover design ကိုပဲတုံးထားတယ်နောက်ကလည်းကျွန်တော် matte finish ပုံစံကိုလုပ်ပေးထားပြီးတော့ဒီနှစ်ကတော့ကျွန်တော်တို့ဘယ်လိုပြောမလို့gradient texture ရောင်ပြေးလေးတွေပဲထည့်ပေးထားတာကိုတွေ့ရတယ်အဓိကပြောင်းလဲသွားတဲ့အချက်က camera band ပါလာတာပါ Hot 30i နှုန်းကဒီလို camera band မပါလာဘဲနဲ့ဒီကျွန်တော် Hot 40i မှာ camera band ပါလာတယ်ပို့ပြီးတော့လဲကင်မရာတွေက megapixel ပိုများလာတယ်ပေါ့50 megapixel main camera ပါမယ်နောက် AI sensor တစ်ခုပါမယ်နောက် flash me အကြီးတစ်လုံးပါမယ်ရှေ့ဘက်မှာတော့ကျွန်တော်32 megapixel selfie camera ထည့်ပေးထားတာတိတိတသာတိုးတက်လာတာပေါ့30i နှုန်းကကြတော့နောက်က13နဲ့လာတာနောက်အခု50ဖြစ်သွားတယ်ဒီကောင်က30i နှုန်းက8 megapixel နဲ့လာတာကိုအခု32 megapixel ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့ဒီဖုန်းဒီentry budget smartphone ဖြစ်တာနဲ့အညီကင်မရာကြီးကိုတော့အများကြီးမမျှော်လင့်နဲ့ပေါ့ဒါပေမဲ့ megapixel တွေများလာတော့တကယ်ပဲရုပ်ထွက်ကောင်းလာတာကတော့ကျွန်တော်တို့အသေးသေးပြန်ဆန်းပေးမယ်ဖုန်းရဲ့အထူကလည်းအတူတူပဲဒါ 8.3mm အလေးချိန်188 gram လောက်ပဲရှိရဆိုတော့အရင်ထူပြီးတော့အရင်လေးတွေထဲမှာမပါဘူးတော်တော်အဆင်ပြေပြေကင်လို့ရတဲ့အနေအထားမှာရှိတယ်နောက်ထပ်ကဒီ frame တွေပေါ့နော် frame တွေမှာမြင်တဲ့အတိုင်းကျွန်တော်တို့လက်နီကယ်သားလိုမျိုးလုပ်ပြီးထားတော့လက်ရတော့ထင်တယ်ဒါပေမဲ့အမြင်အာရုံအားဖြင့်တော့တကယ်လှပဆွဲဆောင်မှုရှိအောင်လုပ်ပေးထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်မြင်တွေ့တဲ့အတိုင်းပဲအပေါ်ဘက်မှာတော့လုံးဝဖြောင်လုပ်ပေးထားတာကိုတွေ့ရမယ်ဒီဘက်ဘေးမှာတော့ volume up down power button မှာပဲ side of fingerprint လေးထည့်ပေးထားပါတယ်အောက်ဘက်ချက်မှာ speaker တစ်လုံးပါမယ် Type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ကျွန်တော်ဒီဘက်မှာတော့ SIM slot လေးထည့်ပေးထားတာဖြစ်ပါတယ်screen size ကတော့ Hot 30i နှုန်းကလိုပဲအတူတူပဲ 6.6 inch IPS LCD ကိုသုံးထားတယ်ကျွန်တော်တို့ HD+ resolution နဲ့ပဲကြည့်ရမယ်90 Hz refresh rate စပ်ဖို့ပေးမယ်ပေါ့ဗျာ SIM card ကတော့ 3 card slot ပါဝင်တာဖြစ်ပြီးတော့ SIM card 2 card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်စမ်းဆောင်ရည်ပိုင်းအတွက်ပါဝင်တဲ့ UniSoC T606 ကတော့ဘာမှပြောင်းလဲမှုမရှိဘူးအရင်တိုင်းပဲကဲဒါကတော့ကျွန်တော်တို့ Hot 40i လေးကိုမြင်တွေ့ရမယ့်အနေအထားပါ display quality နောက်ဆွဲရဲ့စမ်းဆောင်ရည်ပိုင်းကတော့အတူတူပဲဗျကျွန်တော်တို့အရင်သုံးမှုခဲ့တဲ့ Hot 30i နဲ့အတူတူပဲ Hot 40i ဒီမဲ့ Android version 13နဲ့သုံးရမယ်စမ်းဆောင်ရည်ပိုင်းအတွက်က UniSoC T606 ပဲပါမယ်ဒီမဲ့ရှေ့ကင်မရာ32 megapixel ဖြစ်သွားတာနောက် main camera 50 megapixel ကျူတဲ့ကင်မရာဖြစ်သွားတာပေါ့ RAM 8 256GB နဲ့လာမယ် battery 5000 mAh resolution ကလည်းအတူတူပဲ 720p resolution နဲ့ပဲကျွန်တော်တို့ကြည့်ရမှာပေါ့နော်screen refresh rate เนาะကျွန်တော်ဒီမဲ့ screen refresh rate က1690 switch လုပ်ပြီးထားလို့ရတယ် auto switch ပဲသုံးပါเนาะကျွန်တော်တို့ဘာအောင်ဆိုတော့ပုံမှန် Android smartphone ဆိုတော့ auto switch ပဲထားလိုတဲ့ချိန်မှာသူမြန်ပေးလိမ့်မယ်နောက်ထပ်ကကျွန်တော်တို့သူ special function ပေါ့เนาะ special function ဆိုတာပါမယ် special function ထဲမှာတော့ဒီ memory fusion တို့ဘာလို့ဝင်ကြည့်လို့ရတယ်ပေါ့เนาะအခုကတော့ RAM 8GB virtual RAM 8GB ထိထားခြင်းဒီ special function တွေက memory fusion ထဲမှာတွားပြီးတော့တိုးလို့ရတယ်နောက်တစ်ခါကျွန်တော် game မှုဘာညာလဲပါတယ်ပေါ့နော်game မှုဘာညာပါတယ်เนาะ game management ဘာညာကတော့ကျွန်တော်ပုံမှန်အရင် Infinix ဖုန်းတွေမှာသုံးနေကြသလိုပဲနောက်ထပ်က H clone ကဒီ Facebook နှစ်ခုလို့ Messenger နှစ်ခုလို့သုံးရင်ဒီမှာလာဖွင့်ပြီးတော့ application တွေကိုနှစ်ခုဖြိုင်လို့သုံးလို့ရပါတယ်နောက် magic ring ကတော့လက်ရှိမှာပြောတဲ့အတိုင်းပဲကျွန်တော်တို့ဒါအားသွင်းလိုက်မယ်ဟေ့ဆိုရင် magic ring အားသွင်းလိုက်ရင် pan show လေးရဲ့ဘေးမှာเนาะကျွန်တော်တို့naughty လေးတွေပုံမှာဒါတော့တိပြီးသားနေမှာပါเนาะကျွန်တော်ဒီဘက်ဒါ magic ring လေး okay เนาะရပြီဒါ magic ring ဟုတ်ပါပြီအဲ့ဒါပြီးရင်တော့ကျွန်တော် camera ပေါ့ဗျာ camera လေးတစ်ချက်ကြည့်အောင် camera ကတော့ဒီမှာကျွန်တော်ဒီအောက်ကနေအပေါ်ဆွဲလိုက်ရင်ပါတဲ့ feature တွေအကုန်လုံးဒီမှာမြင်ရတယ် short video photo beauty portrait super night pro move panorama document ultra HD AR shot time lapse slow motion ဆိုပြီးပါတယ် ultra HD ကတော့လုံးဝ
50 megapixel နဲ့ရိုက်တာကို Ultra HD move ကိုပြောတာပါအဲ့တော့ကျွန်တော်ပုံမှန်ရိုက်ချင်တဲ့ဟိဆိုရင် photo ဘာညာနဲ့ရိုက်ပေါ့ဗျာ video ကတော့ဒီရှေ့ main camera မှာ 720p 30fps ရမယ် full HD 13fps ရမယ် selfie camera မှာဆိုရင်လည်း 1080p 30fps ရမယ် 720p 30fps ရပါမယ်Hot 40i နဲ့ဒါခဏလေးဆန်းလိုက်တဲ့အချိန်တွေမှာရိုက်တဲ့ပုံရိပ်တွေကိုတင်ပေးလိုက်တာဖြစ်ပါတယ် CPU ထဲမှာရိုက်တဲ့50 megapixel ပုံရိပ်တွေက detail ရယ် vibrant ဖြစ်တဲ့ color ဘက်ကိုသွားတာတော့တွေ့ရတယ် selfie camera နဲ့ against the light ရိုက်တဲ့အနေထားမှာရတဲ့ပုံထွက်တွေလည်းဒီဈေးဝန်းကျင် camera တစ်လုံးအနေနဲ့တော့မဆိုးဘူးလို့ပြောလို့ရပါတယ်ဒီစစ်ကိုစစ်မှာရမယ် graphic setting တွေတစ်ချက်ကြည့်ကြည့်အောင်ပေါ့နော်ဒါကတော့အထွေထူးတော့ပြောစရာမလိုဘူးရဘာလို့ဆိုတော့ Hot 30i မှာရတဲ့ graphic setting တွေနဲ့အတူတူရမှာမို့ပါဒီမဲ့ကျွန်တော်ပြပေးပါမယ်mobile လေးချက်မှာပေါ့နော်ဒီကောင် mobile လေးချက်မှာ graphic က ultra ဒီ frame rate က super အထိထားပြီးဆော့လို့ရတယ် graphic ကို तू က recommend ပေးတာတော့ high အထိပဲ recommend ပေးတယ်ပေါ့ဒါပေမဲ့ထားပြီးတော့အမြင့်ဆုံး ultra ထိပွင့်တာကတော့ မိုက်တဲ့ချက်ပါကျွန်တော်နောက်ရက်မှာတော့ဒီကောင်တွေကိုအသေးစိတ်ပြန်ပြီးတော့စမ်းပြပါမယ်ပေါ့နော်ကျွန်တော်ရတဲ့ graphic setting လေးတွေတစ်ချက်ဝင်ကြည့်ရအောင်ပါ PUBG ကိုကျွန်တော် HD ဆိုရင် high ရမယ် balance ဆိုရင် ultra smooth ဆိုရင် ultra ထိရမယ်ပေါ့နော်ဒါသူ့ရဲ့ graphic setting မှာအဲ့တော့ကျွန်တော် sensitivity အနေနဲ့ gyroscope အနေထားဘယ်လိုရှိအောင်ကျွန်တော်တို့ထဲထဲခဏဝင်ကြည့်ကြည့်အောင်ပေါ့နော်ဒီဈေးဝန်းကျင် gyro တွေထဲမှာတော့ပေါ့တယ်လို့တော့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့နည်းနည်းလေးဒီမဲ့မစိုးသလောက်လေးပေါ့နော် millisecond လောက်လေးတော့နှီးကျင်တာတော့ရှိပါတယ်အေးပေါ့ဒါလည်းအဓိကကျွန်တော်တို့ entry smartphone SoC ပါပဲတကယ်တမ်းဒီစစ် OS ကပေါ့ဒီလောက် gyro အနေထားနဲ့ graphic setting တွေစော့ကျင်တဲ့ဟိဆိုရင်တော့တပွဲနှစ်ပွဲစော့မယ်ဟိဆိုရင်တော့စော့လို့ရကောင်းရနိုင်တယ်ပေါ့နော်ဒါကတော့ဒီစစ် OS ရဲ့ performance ကကျွန်တော်တို့ကအရင်ကောင်းတယ်မကောင်းဘူးဆိုတာတဲ့လောလောဆယ်လက်ထဲမှာ Hot 30i နေကိုင်နေလူတွေဆိုလဲသိနေပြီပေါ့နော် Hot 30i တို့ Spec 0မှာဒီစစ် OS ပါခဲ့တာတကယ်တမ်းတော့gaming performance ကိုအရင်ပြီးနိုင်တဲ့ SoC ထဲမှာတော့ပါတယ် SoC တော့မဟုတ်ဘူးပုံမှန် usage မှာကောင်းကောင်းသုံးနိုင်တယ်ဒါပေမဲ့ soft မဲ့ဟိဆိုရင်တော့ဒီလောက် graphic setting တွေရနိုင်တယ်ဆိုတာကျွန်တော်ကပြပေးတာကဲဟုတ်ပြီအဲ့ဒါပြီးရင်တော့ကျွန်တော်ထုံးစံတိုင်းဒီ display ရုပ်ထွက်နဲ့အတန်နဲ့ကြည့်အောင်ပေါ့နော် display ရုပ်ထွက်ကတော့ကြိုပြောလို့ရတာကျွန်တော်တို့ Hot 30i နဲ့ Hot 40i မှာအတူတူပဲ speaker ကအဲ့ Hot 30i မှာလို့ပဲဒီ Hot 40i မှာ speaker တစ်လုံးနဲ့ပါလာတယ်
ဒါကတော့သူ့ရဲ့အမြင့်ဆုံးရနိုင်တဲ့တက်စီပဲပေါ့နော်ပုံမှန် 100% အနေထားမှာပါကဲအဲ့တော့ကျွန်တော်မြင်တွေ့ခဲ့တဲ့အတိုင်းပဲပေါ့နော်ရုပ်ထွက် quality အနေထားအတန်ကတော့ကျွန်တော်တို့သုံးမှုခဲ့တဲ့ Hot 30i မှာရခဲ့တဲ့ result ကိုပဲရတယ်ပေါ့နော်ဒါပေမဲ့ဒီ display ကတော့ဒီဈေးဝန်းကျင် display တွေထဲမှာပါတဲ့ LCD ထဲမှာတော့အယောင် color လေးတွေကတော်တော်အဆင်ပြေပြေရတဲ့ရုပ်ထွက်ကိုမြင်တွေ့ခဲ့ရမှာပါเนาะကျွန်တော်တို့အရင်ကြီးdisplay ရဒီ saturate ဖြစ်နေတဲ့အနေအထားမှာမရှိဘဲနဲ့ကြည့်လို့အဆင်ပြေတယ်ပေါ့ဗျာအတန်းကတော့အတူတူပါပဲဒါပေမဲ့ तू က 200% ရတယ်လို့တော့ပြောတယ်ဗျ200% ရတာတော့လောလောဆယ်အထီကတော့ဒီကျွန်တော်တို့ဒီမဲ့ချဲ့တဲ့အချိန်မှာ200% ဆိုပြီးတော့မပြပေးဘူးဗျာဒီမဲ့100% ဒီပဲရတယ်သူ့ရဲ့ဒီအဖုံးမှာပေါ့နော်အထူးသဖြင့်ဒီဘူးဖုံးမှာရေးထားတာဘူးဖုံးမှာ200% volume ဆိုပြီးတော့ပါတယ်အဲ့ဒါကတော့ update လုပ်ပြီးတော့မှ system update ပြီးတော့မှပဲရမလားမပြောတတ်ဘူးအဲ့တော့ကျွန်တော်တို့ဒီနေ့ hot 40i လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်design color အနေထားဒီ camera band ပါလာတာပြောင်းလဲသွားတယ်နောက်ထပ် big quality အနေနဲ့ဒီ back texture ပေါ့နော်ဒီ gradient အပြေလေး matte finish ပုံစံလောက်ထားတာလေးကပြောင်းသွားတယ်ပေါ့ 30i နှုန်းကတော့အကွက်ဘာညာပါတယ်ပေါ့နော်ဒါကတော့design ကလုံးဝတိတိငြိမ်ငြိမ် color design gradient ရောင်ပြီးလေးတုံးထားတာကတော့ပိုမိုက်လာတယ်ကင်မရာဘက်ပါလာတယ်ဒါပဲကျန်တဲ့ hardware ဘိုင်းအနေနဲ့တိုးတက်လာတာတစ်ခုကဒီ50 megapixel main camera ပါလာတာတယ်32 megapixel selfie camera ထည့်ပေးထားတာအတိုးတက်ဆုံးအချက်ပဲ30i သမားတွေအနေနဲ့ 40i ကိုမတက်ချင်လဲမတက်လို့နေလို့ရတဲ့အနေအထားရှိသေးတယ်ဘာလို့ဆိုတော့စွမ်းဆောင်ရည်ပိုင်းအတွက်ပါဝင်လာတာတွေနောက် display ဘိုင်းတွေပါတွေအားလုံးဒီအတူတူအနေအထားမှာပဲရှိရဲဒါပေမဲ့ကိုကအခုအစ်စ်ဝယ်မယ်ဟိဆိုရင်တော့ 30i စား 40i ကိုပဲတက်ဝယ်လိုက်ပေါ့နော် 30i ကနေ 40i မပြောင်းရလို့အဟောင်းကင်ထားတဲ့လူကလည်း easy ဘာမှမဖြစ်ဘူးစွမ်းဆောင်ရည်ပိုင်းနဲ့ပါဝင်တဲ့ဒီစစ် OS ကလည်း 30i မှာရမယ့် graphic setting တွေ gaming performance တွေအတူတူရမှာပဲဖြစ်တယ်ထည့်ပြောချင်တာgame အရန်ဆောမဲ့သူတွေရွေးချယ်တဲ့ဖုန်းတစ်ခုမဟုတ်ဘူးပါတဲ့ camera 50 megapixel ကတော့ကျွန်တော်တို့လောလောဆယ်ခဏလေးပေါ့နော်ဒီဗီဒီယိုရိုက်နေလုံးစမ်းတဲ့ဒီ studio ထဲမှာရိုက်လိုက်တဲ့ပုံတွေမှာတော့ vibrant ဖြစ်တဲ့အယောင် saturated ကောင်းတယ်ဆိုတော့အယောင်လေးတွေကိုရတာတော့တွေ့ရတယ်ဘလိုပဲဖြစ်ဖြစ်ပေါ့ဗျာလောလောဆယ် 30i လား 40i လားဆိုရင်တော့နောက်ထွက်တဲ့ 40i ကိုပဲဝယ်အဓိကတူတက်လာတော့ megapixel များတဲ့ရှေ့နောက်ကင်မရာတွေထည့်ပေးလိုက်တဲ့ hot 30i ရဲ့ upgrade version ဆိုရင်တော့ hot 40i ပေါ့ပြောင်းလဲသွားတာဒီကင်မရာဘိုင်းမှာပဲအဓိက megapixel တွေတိုးပေးလိုက်တာဖြစ်တယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing video လေးကိုဒီမှာနဲ့အဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ